ပြည်သူရအောင်ပြန်လာပါခင်ဗျာ။အဲကျွန်တော်ခုဒက်ဗယ်နက်ဂတစ်ထွက်ပြီးတော့ဒီပြန်ကောင်းလာပါပြီ။အဲစိတ်ပူပြီးတဲ့ပြည်သူတွေအားလုံးရောအဲကျွန်တော်ဒီကဒီစိတ်စေယုံကဆောင်းဆန်းနာရင်လည်းစေယုံဟုတ်ဒီနေတော့ဒီဝိပါကြီးကစေယုံဟုတ်ဒီနေတော့ဆောင်းဆန်းနာတဲ့မိုင်ကလည်းအယောင်စီတိုင်းကိုကျွန်တော်အယံကိုကြည့်ကြည့်တင်ပါတယ်လို့ပြောချင်ပါတယ်။အဲကျွန်တော်တို့ဒီလမ်းညွှန်ပေးတဲ့နိုင်ငံတော်အတိုင်းအခံနဲ့ဒီကျမရဲ့ဝန်ထမ်းတွေအားလုံးလည်းကျေးဇူးတရားတင်ပါတယ်ဒီတော်ဆန်းစစ်ကြည့်တဲ့ကျေးဇူးတရားတင်ပါခင်ဗျာအဲပြီးတော့ကျွန်တော်တို့ဒီ positive ထွက်တဲ့အချိန်မှာပြီးမှကြတဲ့ပြည်သက်တွေဒီလိုမောင်မားတွေအဲပြီးတော့ကျွန်တော်ရဲ့ဆွေမျိုးတွေပြီးမိတ်ဆွေတွေဒီသားရဲ့ဘဝမိတ်ဆွေအားလုံးအရန်ကိုကျေးဇူးတင်ပါကြပါတယ်ကျွန်တော်အားလုံးပြန်ပြီးတော့နေကောင်းလာပါဘူး။အဲပြီးတော့ကျွန်တော်အခုနေပြီးတဲ့အမေရိကကဒေါက်တာအေရီယန်ရုပ်ကိုကျွန်တွင်ဘဝနဲ့ဒိမန်ဟာကိုပူဆန်းကုရန်လေးတို့သတ်တင်လာမော်တို့အဲပြီးတော့မတ်ကော်နီတို့အဲပြီးတော့နောက်ထပ်နော်နော်တို့ဟဲလီပြီးတော့ဘုံမူဒီယန်တို့အားလုံးအရောက်တိုင်းကိုကျွန်တော်အရင်ကြည့်ကြည့်ပြပါရစေကျွန်တော်စိတ်ကောင်းအားရဖို့ပုံဆက်တယ်ကျွန်တော်အားပေးကြတယ်ဒီလိုပေါင်းပါလေစူတောင်းပေးကြတယ်အတင်းတော်ရင်းဒီလိုပေါင်းပါလေအရောက်တိုင်းကိုကျေးဇူးတင်တာပြောချင်ပါတယ်အဲကျွန်တော်ပြီးတော့အဲကျွန်တော်ဒီမှာတော့အခုဒီမှာဒီနေ့နောက်ဆုံးနေ့ပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော် facility priority မှာနှစ်ပတ်ထပ်နေရမှာပေါ့နော်အဲ့ဒါပြီးတော့မှကျွန်တော်အိမ်မှာ facility နဲ့ home priority ပေါ့နော် home priority ထပ်ပြီးတပတ်နေရပါမယ်အဲ့ဒါပြီးမှကျွန်တော်ကျွန်တော်ရဲ့အမှုတရားလုပ်ပြီးတော့ပြန်ပြီးလုပ်ပြီးတော့ပြည်သက်ရှိမှုအကောင်းဆုံးနေပြီးတော့ပြန်လာပါမယ်လို့ပြောချင်ပါတယ်။အရောက်တိုင်းကိုကျေးဇူးများတင်ပါတယ်။ God bless you all. Thank you.